ကင်းမင်လာပါဟုတ်ကင်းအဲ့တော့ဒီတချင်းလေးအသက်ထောက်မှာပေါ့เนาะအဲ့တချင်းလေးနဲ့ပတ်သက်ပြီးတော့ပြောပြပါအောင်ဖေးเจ้าရည်တွေကိုပြေးထားလေပေါ့เนาะအဲဒီတချင်းရဲ့အเจ้าရည်လေးကအဲဒီဟိုไข่နိုးပေါ့เนาะไข่နိုးอ่ะသူ့ ตะชินอยังเลิกชินเลยบ่เนาะกี้โหคันซะเจ็ดเลยสู้ปะจินเนี่ยไอ้เฉยมาตู้ไอ้ตะชินเลลาปะเฉยมาอย่างใจตัวอย่างใจตัวเอาสู้ไข่นุ้ยกี้โดดีตะชินเลลุจ่ายเอาสู้ไปแล้วซะไปแล้วลุขึ้นตาไอ้ตะชินเลอ่ะเอาเจ้าหยาลีตบไปป่าวอ่ะเจ้าหยาลีก็จ้ะรอกูโกท้าแก่เดตุติยะอุตตะบ่เนาะถัดไปแล้วไม่คันซ่าတော့เบ้เนี่ยโหพี่รอกูท้าแก่ลุติยะอั่วถัดไปแล้วไม่คันซ่าเนี่ยพี่รอโหกูบ่ว่าเดโหคณะทะเพิ่อเนเนี่ย
ော့ပဲလာမယ်ဆိုရင်မလာပါနဲ့ဟိုပြီးလို့ရှင်ထပ်ပြီးတော့လဲလှည့်စားတယ်မခံချင်တော့ဘူးပေါ့နော်အဲ့လိုပုံစံမျိုးလေးပါဟုတ်ဟုတ်ကဲ့ပါအဲ့တော့ရည်ရွယ်ပြီးဆိုတာလားရည်ရွယ်ပြီးဆိုတဲ့ရဲ့လို့ဒီသချင်းလေးကတော့ပေါ့နော်ဘသူတူတယောက်ကိုမှအဲ့လိုမျိုးရည်ရွယ်ပြီးတော့ဆိုတာမျိုးမဟုတ်ဘူးပေါ့နော်ဂေးကိုယ်တိုင်လဲအရင်ကအဆွေသချင်းလေးတွေအရင်ကြိုက်တယ်ပြီးတော့အရန်တချင်းလေးတစ်ပုတ်လောက်ဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ဂေးကိုချစ်တဲ့သူတွေအတွက်လှုပ်ချင်တယ်အဲ့တော့ကန့်ကျင်အရာလုံးကန့်ကျင်မှုရှိသွားလို့ဒီတချင်းလေးကဖြစ်လာပါဟုတ်ပါဘူးဂေးရဲ့အခုခံစားချက်နဲ့လည်းတိုက်ဆိုင်အဲအဲ့ပေါ့နော်တကယ်ခံစားချက်နဲ့လည်းတိုက်ဆိုင်နေတယ်ဆိုတော့အဲဒီတချင်းလေးကတော့ဘယ်လိုပြောမလဲဂေးကိုချစ်တဲ့လူတွေလည်းခံစားမိမယ်နဲ့တူတူပါတယ်ဒီတချင်းလေးကိုနားထောင်နေခါကြရဟုတ်ဟုတ်ကဲ့ပါအဲ့တော့ဟို3ရက်နေပေါ့နော်ဖြစ်တဲ့အကြောင်းလေးကိုပြောပြပါဦးဟုတ်သုံးရက်နေရတော့တကယ်ဆိုရင်ပေါ့နော်အဲကဲရေးအဲသုံးရက်နေရအမှတ်တရရေးအတွက်အမှတ်တရဖြစ်မဲ့နေ့လေးပေါ့နော်အဲအမှတ်တရဖြစ်မဲ့နေ့လေးဆိုတော့ဒီသုံးရက်နေမှာဒီတချင်းလေးတပုတ်တော့ရအောင်တင်မဲဆိုပြီးတော့ရည်ရွယ်ထားပါပေါ့နော်အကဲရေးဟိုဈာထဲမှာဘာအကြောင်းအရာတွေမှမဖြစ်ခဲ့လို့ဆိုရင်တော့ဒီသုံးရက်နေ့လေးရရေးအတွက်အမှတ်တရဖြစ်မဲ့နေ့လေးပေါ့နော်အဲအချောင်မို့လို့အခုချိန်တော့တယောက်တည်းဖြစ်သွားရဲဆိုတဲ့အခါကျတော့ဒီတချင်းလေးကိုတင်ဖို့ပဲလုပ်ရတော့တာပေါ့အဲ့တချင်ကြောင်အခုကာလာမှာဟိုဟာလုံးဖြစ်သွားတာလားအရင်ကတည်းကနေပဲတိပြီးတော့ကြီးဝဲထားတာဘယ်လိုမျိုးလဲကျွန်တော်အဲ့တချင်တွေကအခုကာလာမှာလုံးဖြစ်သွားတာပေါ့နော်ငေးကြားထဲမှာ Facebook မှာ live တွေပါလဲလွှင့်နေပေါ့နော်အဲ့ live လေးကိုကြည့်ပြီးတော့လဲခိုင်တို့ကရေးထားတယ်လို့တော့သူပြောတယ်အဲ့တော့ခိုင်တို့ကလည်းတချင်ကောင်းနေအများကြီးရှိရဲ့လူတယောက်ဆိုတော့သူတချင်တပုတ်အဲ့တချင်လေးတပုတ်မမအတွက်တပုတ်ပို့ပေးလိုက်မယ်ဆိုတဲ့အချိန်မှာတော်တော်လေးကိုငေးရင်ထဲထိရောက်သွားတယ်ပေါ့နော်နားထောင်ပြီးတော့ချက်သိမ်းနေပါထားပါဟာခိုင်တို့ရေကောက်လိုက်တာပေါ့နော်နေဘလူတော်မှရေးလိုက်တာလဲပေါ့အဲ့လိုမျိုးတော့ပြောဆိုတာအေးမမတဲ့ငားတဲ့နေလိုက်ဖို့ကြည့်ပြီးရေးထားဟာကောက်လိုက်လားနားတော်မှအဲ့လိုဒီစကလုံးတွေထွက်မှာမဟုတ်ဆိုတော့အေးဟုတ်တယ်တဲ့အဲ့ကြောင့်ငါတို့တချင်းလုံမယ်ဆိုတဲ့အဲ့ဒါနဲ့ဟိုအဲ့ဆိုရင်တော့တကယ်ကိုကောင်းတဲ့တချင်းလေးတစ်ပုဒ်ဖြစ်လာမှာပါလို့ပဲရည်ရွယ်ပြီးတော့လုပ်ထားပါတယ်ဟုတ်အဲ့ဆိုရင်ပြောမယ်ဆိုရင်တော့ဂေးအတွက်ကိုတည်တန့်ရည်ရွယ်ပြီးတော့ဂေးရဲ့အသက်ကွယ်တော့ကလွန်ထားလိုက်တူကြည့်လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူအဲ့ live တယ်မှာကြီးကဟို तू landing thai ဆိုပြီးထားတဲ့ထချက်ဖြစ်ခဲ့ရင်ဆိုရယ်တချင်းလေးကိုကြီးကဖွင့်ထားတာအနောက်ကနေပြီးတော့အဲ့ချိန်မှာ तू ကလည်းအော် तू တချင်းလေးဖွင့်တယ်ဆိုပြီးတော့ तू နဲ့ကြီးနဲ့မသိဘူးသိလားခိုင်တို့နဲ့ကြီးနဲ့ကမသိဘူးဒါပေမဲ့အဲ့တချင်းလေးကိုကြီးက share လဲ share ထားရဲ့ပြီးတော့ကြီး live ဖွင့်တဲ့အချိန်မှာအဲ့ landing thai တချင်းလေးကိုနောက်ကနေဖွင့်ထားတဲ့အချိန်မှာ तू တချင်းလေးကိုနားထောင်နေဆိုပြီးကြီး live ထဲကိုလာဝင်ကြည့်ရအဲလာဝင်ကြည့်တဲ့အချိန်မှာမှရေးခံစားနေရတာလေအဲရေးပြောနေတဲ့စကားတွေကို तू နားထောင်ရင်ကြည့်ရင်းနဲ့မှ तू အဲ့တဲ့ရှင်ကိုရှင်းဖြစ်သွားတာတဲ့အဲဆိုဂေးရဲ့ခံစားချက်နဲ့ကွက်တိဖြစ်တယ်ပေါ့ဆိုပြောအောင်ဆိုဟုတ်တယ်ကွက်တိဖြစ်တယ်ကွက်တိဖြစ်တယ်စိတ်အแทမှာအထီဆုံးပေါ့ဂေးရဲ့စကားရည်လည်းပါမှာပဲပေါ့နော်အဲ့တဲ့မှာပါမှာပဲအထီဆုံးအဲတချင်းလေးကအကြောင်းအရာဆိုရင်ပါလိဖြစ်မယ်ပေါ့နော်စာသားပဲဖြစ်ဖြစ်တခုခုဆိုရင်ဟုတ်စာသားဆိုရင်တော့ဟုတ်ခဏအတွက်တက်တက်ဆိုရင်နေမလာခဲ့နဲ့တဲ့အဲ့ပါတော့လူကိုပွားတယ်ဟိုခဏတစ်ဖြုတ်လောက်ပဲရည်ရွယ်ထားလို့ရှိရင်တော့မလာခဲ့တာအကောင်းဆုံးပေါ့နော်ဘာဖြစ်လို့ဆိုတော့တကယ်ရှင်ပတ်နဲ့ခံစားရတဲ့လူတယောက်ကကြတော့အရန်ကိုခံစားပြီးတော့မှကြံခဲ့ရမှာလေအဲ့တော့ခဏတစ်ဖြုတ်ဆိုရင်တော့နေမလာခဲ့နေတော့ဆိုပြီးတော့အဲ့စာသားလေးပေါ့ဟုတ်ပါပြီအဲ့တော့တခြင်းကောင်းစင်လေးလည်းပြောပြပါအောင်ဟုတ်အဲ့တခြင်းကောင်းစင်ကခိုင်တို့ကပေးထားတာခဏအတွက်တသက်ဆိုတဲ့အဲ့တခြင်းလေးရဲ့အဲ့စာသားလေးမှာလည်းပါတယ်ပေါ့နော်ခဏအတွက်တသက်ဆိုနေမလာခဲ့နဲ့အဲ့အဓိကတော့အဲ့ဟာလေးပဲဟုတ်ကဲ့အဲ့တော့ music video နဲ့တန်းထောက်မှာဆိုတော့ပေါ့နော်ဘယ်လိုလေးရောရိုက်ထားလဲအမှတ်တရလေးရှိနေပြောပြပါဦးเนาะအဲအမှတ်တရလေးရောရှိရဲ့အဲ music video ကအဲဒီ covid ကာလအစတော့ကပေါ့နော်မပိုင်ဆိုင်လဲရတော့ကဘာဆိုရဲတချင်းလေးတပုတ်ထွက်ထားတယ်လေအဲ့တချင်းလေးက MTV လေးရလဲအဲရိုက်ထားတော့ကူကီနာကိုပြောတာကူကီနာအဲ့တချင်းကတပုတ်ထဲနဲ့မပေးဘူးဒုတိယပိုင်းလေးကြီးဆက်ပြီးရိုက်အောင်မယ်
ဘာဖြစ်လို့လဲဆိုတော့ဒီသချင်းလေးကဟိုကွဲသွားတဲ့ဇလန်းလေးပေါ့နော်ကွဲသွားတဲ့ဇလန်းလေးဆိုတော့ရေစက်ပေါင်းတာလေးတစ်ခုလောက်တော့ကြီးရိုက်ချင်သေးတယ်ဆိုပြီးကိုကင်နာကအဲ့တော့ဆိုလို့ရှိရင်လည်းအမှုပညာကြီးဖာညာအစနှစ်ပုတ်စာလုံးတစ်ခါတည်းပေးထားတာပေါ့နော်ပြီးတော့ဘာဖြစ်လဲဆိုတော့အဲ့ကိုဗစ်ကာလပြီးသွားတဲ့အချိန်မှာအဲ့သချင်းလေးပိုင်စာလေးရတော့ကဘာသချင်းလေးတစ်ပုတ်ထွက်ပြီးသွားတယ်ကျွန်မကြီး MDB ဆက်မရိုက်ဖြစ်ဘူးသချင်းလည်းဆက်ပြီးတော့မလုပ်ဖြစ်ဘူးပေါ့နော်အဲ့မလုပ်ဖြစ်တော့အဲဒီကာလကြတော့မှပြန်ပြီးတော့ကိုကင်နာရေရေတို့တဘုတ်ရိုက်เสียရှိသေးတယ်ပေါ့နော်အဲ့တချင်းလေးရဲ့ဒုတိယပိုင်းလေးပဲရိုက်ကြရအောင်ပေါ့နော်အဲ့ခါကြတော့အဲ့အဲ့တော့တော့နှစ်ယောက်ကွဲသွားပြီးွားတဲ့ခါကြတော့အခုဒီတချင်းလေးကိုကြတော့ကွဲပြီးနောက်ပိုင်းတယောက်တည်းဖြစ်သွားတဲ့ကြည်ကွဲတဲ့အခန်းပုံစံမျိုးလေးရိုက်ထားရဲဆိုတော့အဲ့ဒီပထမတစ်ပုတ်တုန်းကအကြောင်းအရာလေးတော်တော်များများတော့ပြန်ပါလိမ့်မယ်ဟုတ်ဟုတ်တယောက်ဆောင်တာကြီးပဲဟုတ်တယောက်ဆောင်တာကြီးတယောက်ထဲပဲဒါပေမဲ့ပထမတစ်ပုတ်တုန်းကပါခဲ့တဲ့ဆက်လန်းလေးကိုနည်းနည်းလေးပြန်ပြီးယူသုံးထားတဲ့အတွက်အဲဓာတ်ပုံလေးတို့ပြီးပါလို့ရှင်အဲပတိကားလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေတော့ပြန်ပါမယ်ပြီးတော့အဲပိုင်ဆန်လိုက်ရတော့ကဘာတချင်းလေးရဲ့ဟိုကြောက်စီပတိကားလေးတွေပါလေးတွေလည်းပြန်ပါမယ်ပေါ့နော်ဘာဖြစ်ပြောဒီတချင်းရဲ့ဒုတိယပိုင်းလေးဆိုတော့အဲ့တချင်းမှာတော့ဖြစ်ခဲ့တဲ့ဟာလေးတွေကိုပြန်ပြီးခန်းစားတဲ့ဓာတ်ပုံမျိုးပါပဲဟုတ်ခြေကန်တက်ကြတယ်မနော်အဲပေါ့တမေလို့တလို့မနော်တမေဆိုတယ်ဟုတ်ကဲ့ပါလေအခုချိန်မှာလည်းတိတ်ခေတိတ်ပြီးတော့တရှင်းနေပါလေတိတ်မထွက်ဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိုထွက်ချင်တယ်အကြောင်းရင်းလေးပေါ့နော်လူမျိုးလေးပေါ့အဲဆိုတော့ပြောပြပါအောင်ဒီဟာလေးနဲ့ပတ်သက်ပြီးတော့ကိုခံစားချက်တွေဖွင့်ထုတ်ချင်လို့လားအဲ့လိုလေးပေါ့နော်ဟုတ်ဟုတ်အဲအဓိကကတော့ပေါ့နော်ဟိုတချင်းနေအရင်မလုပ်ဖြစ်တာလည်းကြာပြီ။ဘာဖြစ်ပြောကိုဗစ်ကာလတုန်းကတော့အိမ်မှာ stay home ပါညာနေနဲ့အလုပ်ဖြစ်တယ်။ဒီကြားထဲကကာလကကြတော့ကြီးတို့ဘာလုံးမလုပ်လို့အဆင်မပြေတဲ့ကာလရေပေါ့နော်။အဲ့ခါကျတော့အရင်လည်းနှစ်နှစ်ကျော်ကာလကြီးဖြစ်လာပြီဆိုတော့တချင်းလေးတပုတ်ကတော့ထပ်ပြီးတော့ဟိုကိုကဒီအနုပညာအလုပ်လုပ်တဲ့လူတယောက်ပေါ့နော်။အဲ့တော့တချင်းလေးတွေပဲဆိုတတ်တဲ့လူတယောက်အဲ့တော့တချင်းလေးတပုတ်တော့ကိုချစ်တဲ့လူတွေအတွက်ဖန်တီးပေးခြင်းတည်းဆိုရယ်စိတ်ကလေးနဲ့ပေါ့နော်ပြီးတော့ဒီလိုအချိန်လေးမှာကြီးအလုပ်လုပ်ရမယ်ဆိုရယ်စိတ်ကလေးရလည်းနည်းနည်းလေးပြန်ဝင်လာတော့ပေါ့နော်အဲ့တော့တချင်းလေးလည်းဖန်တီးခြင်းနဲ့တချင်းရေးပေးတဲ့လူကလည်းအစင်သင်းဖြစ်သွားတယ်ခံစားချက်တွေကလည်းတိုက်ဆိုင်နေရဲ့အဲ့ခါကျတော့တချင်းလေးတပုတ်ကိုဖန်တီးပြတ်သွားတယ်ဒီလောက်ပါပဲဟုတ်အဲ့တော့နားထောင်မဲ့သူကပြောလဲရမယ်ထင်တယ်နော်ခံစားချက်တိုက်ဆိုင်ဘလို့လဲခေးလဲဟိုတိုင်းစုံနေတဲ့အချိန်မှာရောအဲ့လိုမျိုးမျက်ရည်ကြားတာမျိုးဒီ emotional ဖြစ်ခဲ့တဲ့အချိန်မျိုးရှိတာဟုတ်အဲဆိုနေတဲ့အချိန်တော့တော့ဗောနော်ဆိုတဲ့အချိန်တော့ခိုင်တော့ကရေပြီးတော့အလေအရန်နားထောင်ပြီးတော့နားထောင်နေတဲ့အချိန်မှာပဲအဲ့လိုမျက်ရည်တွေပါရတော့ကြာသွားပြီးတော့အဲတကယ်ဆိုရင်နေကြတော့ငိုနေလို့ရှိရင်ခိုင်တော့ရိုက်မှာဆိုလို့ကောင်းကောင်းပဲဆိုခဲ့ရတယ်အဲ့ဒီကတော့အဲ့ဒီကတော့တေချာအရန်ကိုခိုင်တော့ကိုယ်တိုင်လိုက်ပြီးတော့ vocal training နေပါတယ်သူလိုက်လို့ပြေဗောနော်အဲပြီးတော့ရိုက်ကူရေးနေကြတော့မခံနိုင်တော့ဘူးလုံးဝရိုက်ကူရေးနေမှာတော့မျက်ရည်အဆစ်တွေတွေပဲသုံးလိုက်သုံးခဲ့ရတယ်ဗောနော်ရိုက်ကူရေးနေမှာအဲဘယ်လိုပြောမလဲကိုကအရင်နေ့ကလည်းအရန်ကြီးဟိုဘယ်လိုပြောမလဲငိုတက်တဲ့လူမဟုတ်ဘူးဒါပေမဲ့အဲ့နေ့ကဘာဖြစ်လဲမသိဘူးအဲ့အရင်တချင်းတော့ဟာလေးတွေကိုပြန်ကြည့်လိုက်ပြီးတော့အမတ်တရပစ္စည်းလေးတွေကိုပြန်ကြည့်လိုက်နေအဲ့ဒါငိုတယ်ငိုပြီးပါလို့ရှိရင်ခဏရိုက်ပြီးပါလို့ရှိရင်လည်းကိုကကြောင်ကြောင်ကြီးဖြစ်ပြီးသွားရင်ရည်သလိုမောသလိုတွေဖြစ်ပြီးပါလို့ရှိရင်တချင်းပြန်ထွက်လာပြီးပြန်ရိုက်ပြီးဆိုရင်ပြန်ငိုနဲ့ဒီတချင်းကတော့ဒီဘဝအတွက်တကယ်ကိုအမှတ်တရပဲဘာဖြစ်လို့ဆိုတော့တကယ်ခံစားချက်အစစ်တွေမျက်ရည်အစစ်တွေနဲ့ရိုက်ရတဲ့တချင်းလေးမို့လို့ဟုတ်ကဲ့ပါ X နဲ့ပတ်သက်ပြီးတော့ဒါနောက်ဆုံးတချင်းလာတာမဟုတ်ရင်လည်းတချို့ကြောင့်တဲကွဲရင်တချင်းတွေပုံထွက်တယ်လို့လည်းပြောဆိုတချင်းတွေအများကြီးထွက်လာအောင်လားမဟုတ်လည်းဒါနောက်ဆုံးတချင်းပဲလားဘယ်လိုမျိုးဖြစ်မလဲဟာဘယ်လိုပြောမလဲတကယ်တကယ်လည်းပြောရင်တော့ဒီတချင်းကတော့ဂိခံစားချက်ပေါ့နော်သူနဲ့တော့ဘာမှမပတ်သက်ပါဘူးဟိုဘာဖြစ်လို့ဆိုတော့ဂိခံစားချက်နဲ့တချင်းလေးတပုတ်ပေါ့နော်ဒီတချင်းလေးကတော့အကြီးကတော့အရင်တည်းကလေတချင်းတွေကိုဆိုတယ်ရိုက်တယ်ဆိုလို့ရှိရင်ဂေးရင်ထဲကခန်းစားချက်လေးတွေပြီးတော့ဂေးကိုယ်တိုင်ခန်းစားရတဲ့ပုံစံမျိုးတွေလည်းပဲရိုက်တာများရပါတော့အဲ့တော့ဟိုမပိုင်ဆက်လဲရတော့ကဘာလို့ပါလို့ဆိုလို့ရှိရင်တချင်းတော့စီးတယ်လို့ပြောလို့ရရပါတော့အဲ့ဒီထဲကပုံစံမျိုးလေးတွေကိုပဲဖြစ်သွားရဲဆိုတော့အဲပြောရမယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့မှဖြစ်လာတဲ့ဒီတချင်းလေးကတော့နောက်ဆုံးမှာပဲပေါ့နော်ပြီးတော့သူနဲ့ပတ်သက်တဲ့ခန်းစားချက်တွေလည်းဘာမှမရှိတော့ဘူးပေါ့နော်ဘာမှမရှိတော့လောက်အောင်လို့ကြီးထုတ်ပစ်လိုက်ပြီးမေ့ပစ်လိုက်ပြီးအဲ့တော့နောက်ထပ်ထွက်လာမဲ့တချင်းလေးတွေကလည်းအဲကြီးဆိုချင်တဲ့ပုံစံမျိုးလေးလည်းဖြစ်ရင်ဖြစ်မယ်တေးဆရာတွေရဲ့အာပေါ်လည်းဖြစ်ရင်ဖြစ်မယ်အဲကြီးစိတ်ထဲမှာခံစားနေရတဲ့ဟာလေးကိုလည်းဆိုပြချင်ဆိုပြမယ်ဒါပေမဲ့ဒီတချင်းလေးကတော့ဒီဖြစ်ပြနေတဲ့အရာတွေနဲ့ပတ်သက်တော့နောက်ဆုံးပါပဲဟုတ်ပါပြီအဲ့တော့ဒီတချင်းကိုလည်းသူနားထောင်ပြန်ပါမယ်ဒီဖြစ်ပါပြီဆိုရင်အဲ့တော့အဲဘယ်လိုလေးပြောချင်တာမျိုးရှိလဲသူဟုတ်လူလေးပြောချင်တာမျိုးရှိလဲဆိုဘာမှတော့မပြောချင်ပါဘူးဟိုတချင်းတစ်ပုတ်ဆိုတာသူလည်းနားထောင်ပြချင်မှာနားထောင်ပြမှာပါအကုန်လုံးလည်းနားထောင်လို့ရနေတဲ့တချင်းလေးတစ်ပုတ်ဆိုတော့ဒီတချင်းလေးကိုနားထောင်ပြီးတော့ဟိုသူ့စိတ်ထဲမှာရေးရခံစားချက်လေးကိုနည်းနည်းလောက်လေးပဲ
မြင်ခဲ့မယ်ဆိုရင်လည်းကျေးဇူးတင်ပါတယ်ပေါ့ဟုတ်တယ် chorus chorus အပိုက်လေးကြီးဆိုပြလိုက်မယ်နော်မုန်းလိုက်ပြီချေရေမေးလိုက်ဖို့တင်ပြီမုန်းငါမေးရမယ်မတန်ဘူးဆိုတဲ့သူတယောက်တည်းရင်ခုန်တဲ့ကိုတော့ခဲလိုက်မယ်တရေတရေတော့ငိုချင်းငုံမယ်အတွေ့တဲ့နောက်ထပ်နမလာခဲနဲ့ငါတယောက်ထဲလွှမ်းရှင်နေခဲ့ပါမယ်ခဏအတွက်သက်သက်ဆိုနမလာခဲနဲ့တကယ်ပဲတိတ်ခဲမှာတိုက်ဆိုင်မှာလို့အဲ့လိုအင်းဘောနော်အဲ့လိုမျိုးလေးရောဖြစ်မှာထင်ပါတယ်ဟုတ်အဲ့တော့ခင်အခုအကြီးကနှာခေါင်းနှာသားလေးနဲ့ထွက်နေအဲ့လိုတော့ဟုတ်တယ်ယောဂရှိရလားဟုတ်တယ်ခင်ကအဲ့လွန်ခဲ့တဲ့ဟိုဟာဘောနော်၈နှစ်၉နှစ်လောက်တည်းကအရန်အေးအေးခံတာဘောနော်အရင်တော့အရန်အေးအေးကြိုက်တာပန်ကဖွင့်နေအဲကွန်းဖွင့်နေအဲ့လိုမျိုးနေတကယ်တဲ့အခါကျတော့ဒီနှာခေါင်းအမေးပါးတွေကအဲ့တော့သူစပြီးတော့ရောင်လာတာပေါ့နော်အဲ့နှာခေါင်းအမေးပါးရောင်တာကနေပြီးတော့စပြီးပါဖြစ်လာလဲဆိုတော့နောက်ပိုင်းနှာခေါင်းတွေအတကုံပိတ်ပြီးတော့တချင်းအောင်ဆိုလို့မရတဲ့အထိဖြစ်တယ်နှာသားကြီးတွေပေါက်တယ်တကယ်ပြန်ဟိုနားထောင်ကြည့်မယ်ဆိုရင်လေဒီပထမဆုံးအခွေတုန်းကအဲ့မောင်းနှောက်လိုက်ခဲ့မယ်တချင်းတော့ပါဆိုတော့အရန်နှာသားပေါက်တယ်ဘာလို့ဆိုတော့အဲ့နှာခေါင်းအမေးပါးရောင်နေလို့အဲ့စီကန်းပြတော့လဲမရဘူးဒါကြတော့ဘယ်လိုပြောမလဲအနေထိုင်အဲ့လိုအေးအေးမခံတာတို့ပြီးရင်ဖုံအလက်ဂျစ်တို့အဲ့ဒါတွေကိုမရတာဆိုတော့ဒီယောဂါကိုနှစ်ရှင်းနှစ်ကိုနှစ်ဖြစ်တာမှမပြောက်သေးဘူးခုတည်းအဲ့လိုမျိုးဖြစ်နေဟုတ်ဟိုကရှင်းနှစ်ကိုနှစ်တောင်ရှိရလားအဲဟုတ်တယ်2000အဲ12 2013လောက်ထဲကဖြစ်တာအဲ့လိုပဲယောဂခံစားနေချိန်မှာဘယ်လိုခံစားရလဲအဲ့နှာခေါင်းဆိုလို့ရှိရင်ဘယ်လိုဖြစ်မှာဆိုတော့ဟိုမနှက်တွေပါအဲ့ရထားလို့မိုးလင်းနေဆိုလို့ရှိရင်လေဟိုနှာခေါင်းတွေပိတ်ပြီးတော့နှာချီရဲ့အခေါက်20အခေါက်30အဲ့လောက်ထိချီတယ်ပြီးသွားလို့ရှိရင်လုံးဝနှာတိုင်းကြီးပေါက်ပြီးတော့အဲ့လိုမျက်နှာကြီးအေးအေးကြီးဖြစ်ပြီးတော့ဟိုဘယ်လိုပြောမလဲနေရထိုင်ရအဆင်မပြေဘူးနော်အသက်ရှူလို့ရအဆင်မပြေဘူးအခုအကြီးအခန်းတစ်ခုခုတည်းဝင်လိုက်လို့အဲ့လိုရေငွေတို့ဖုံတို့ဖြစ်ချက်ချင်းနှာခေါင်းတွေရတာဒီနှာခေါင်းဒီထိတ်တွေကအလက်ဂျစ်တွေဖြစ်တာအဲ့ဒါဆေးကန်းတော့ပြတော့ဆရာဝန်ကဖြန်းစည်းဖြန်းရမယ်ပေါ့နော်နှာခေါင်းကိုဖြန်းစည်းရဲ necessary breach ရဲ့အဲ့ဒါ6လလောက်ဖြန်းရမယ်ဆေးက6လလောက်တောက်မယ်ဆိုတော့အဲ့ဆေးတောက်တဲ့ဇလန်းကိုမရဘူးအဲ့6လလောက်ကိုဘာပြလို့အချိန်ပေးလို့မရမှန်းအောင်ကိုကိုလည်းမသိဘူးအဲ့ဒါနဲ့အဲ့ယောဂါမပြောက်ဘူးဖြစ်နေအဲဆရာတော့ပြောရဲ6လလောက်ဇက်တိုက်ပေါ့နော်လုံးဝမနက်တစ်ခေါက်ညတစ်ခေါက်ဖြန်းပြီးွားရင်စေးစားလို့ရှိရင်တော့ပြောက်သွားမယ်လို့ပြောတယ်အဲခေစူးစားပြီးတော့ဆေးရတော့တောက်အောင်ပါပါဘာလို့လဲဆိုတော့ဒီယောဂါတော်တော်ခံရခက်တယ်ဟုတ်တယ်နော်နှာပိတ်ရအောင်ဟုတ်တယ်နှာပိတ်ခဏတော့ပြောတာခေနေ့တိုင်းဖြစ်တာကွာအဲအရင်အေးပြီဆိုလို့ရှိရင်လည်းချက်ချင်းနှာရချီရအဲ့လိုမျိုးလူကြားစကြားရဲဆိုလည်းအနံ့အဲ့လိုမျိုးဆူဆူဘာညာဖြစ်ွားရင်လည်းနှာချီရောပဲတောက်ချက်နာတာရှိလို့ပြောမလို့နာတာရှိလို့ဖြစ်နေရဟုတ်တယ်အလက်ကြီးပေါ့နော်နှာခေါင်းအလက်ကြီးရဲ့နှာခေါင်းအမေးပါရောင်တာရဲ့အဲ့လိုပြောဟိုဆရာဝန်မေးကြည့်ရကြတော့ဟိုနှာခေါင်းကဟိုလွန်ကဲတဲ့ sensitive ဖြစ်နေရပေါ့နော်ဟိုသူများတွေကအနက်တစ်ခုရရင်ကြီးကအဲ့အနက်ရဲ့ဆူဆူဝဝအနက်ကြီးအဲ့လိုမျိုးကြီးရတာပေါ့နော်နှာခေါင်းအာယုံခံစနစ်ကအရန်ကိုများနေရတယ်အဲ့လိုပြောတယ်ဟုတ်အဲ့ဆိုတချို့အစားစားဟိုအနက်ပြင်းတဲ့အစားစားတွေဆိုစားလို့ရပါလားအဲ့ဟုတ်တယ်အဲ့လိုအနက်အရန်ပြင်းလို့ရှိရင်ခေးမခံတာနှာခေါင်းအတွင်းထဲကချက်ချင်းအောင့်လာတာပေါ့နော်အဲ့လိုမျိုးရေမွေးနဲ့ပြင်းပြင်းနေပါလေဆိုရင်နှာခေါင်းထဲကအောင့်နေပြီးဖုံနှံ့လို့ပါလို့ဆိုလည်းလုံးဝမရအောင်လို့မျိုးအဲ့လိုမျိုးနှာခေါင်းအဲ့လိုမျိုးဖြစ်နေတဲ့အချိန်နဲ့တိုက်ဆိုင်နေပေါ့နော်အမှတ်တရတခုခုအဲ့လိုမျိုးရှည်လဲပြောပြပါဦးမှာအစားတောက်နေပါပြီဟိုနောက်ဖုံမှုတွေဖြစ်အဲ့လိုမျိုးဖြစ်တော့အနေရဖြစ်တာလည်းဒီတခုခုအဲ့လိုမျိုးရှည်ဟုတ်အဲ့ဘာတစ်ခေါက်ဖြစ်ဘူးတယ်ကေးလေးဟို New Year အရင်တော့ပွဲဆိုတော့ပါတော့ New Year ပွဲဆိုခံပြီးမှရန်ကုန်ကနေသွားတဲ့အချိန်မှာအဲ့လေစိတ်လေရင်ပေါ်မှာအရင်အေးွားတာခေါင်းပေါ်တက်တက်မှလေးအဲ့ဖြစ်သွားတဲ့အချိန်မှာအဲ့တညလုံးကလေတချင်းလဲဆိုလို့မရဘူးတချင်းဆိုတော့လေနှာတန်ကြီးဖြစ်နေရလုံးနှာတန်ကြီးပေါ်မှာလေလုံးဝမပွင့်ဘူးအဲ့လိုအာမတိရှာမတိအတိုင်းနှစ်တို့ပါတော့ဆိုရင်အခုဆိုရင်ပြီးတယ်ကွာအဲ့နှာခေါင်းနှာဖက်လုံးပိတ်သွားတဲ့အချိန်မှာပျောက်စီလေ6လောက်တိကိုလိမ့်နေဒါပေမဲ့မရဘူးအဲ့နှစ်တွေပိုင်းတော့မပြီးတော့အဲ့လိုအဲ့လောက်တိဖြစ်သွားတော့လေစိတ်ညစ်တော့ဗာကြီးလဲပေါ်တော့ငါကငါဗာတိဖြစ်ကုန်ပြီလဲပေါ်တော့တချင်းအောင်ဆိုလို့မရတော့ဘူးလားမသိဘူးလို့အဲ့လိုတောင်ဖြစ်တယ်ဒီခံစားရတော်သေးရဲ့အဲ့နှာခေါင်းအကျင့်မကောင်းအဲ့ပွဲပြီးွားတော့ခဏကြာပြန်ပွင့်အဲ့ဒေါသရဲ့တက်တာအော်ဒုက္ခပေးရလို့ဒီနှာခေါင်းလဲလို့ကိုယ့်ဘာကိုစိတ်မတော့တဲ့အကျိုးပေါ့နော်ဟုတ်ချင်းဆိုလို့လည်းတိတ်အစ်မပြေဘူးခင်ဗျာ။ဟုတ်တယ်။တခါကျရှင်လေးစတူဒီယိုဒိတ်ဒီပါရယူပြီးွားလို့ရှင်အဲ့နှာခေါင်းအရန်ပိတ်နေတာတို့ပြီးအဲ့လိုဘယ်လိုပြောမလဲ allergic အရန်ရှားနေတာတို့ပါလို့ဆိုလို့ရှင်ဒိတ်ဒီပါရတခါကျရင်တော့ဖျက်တာဖျက်။ဟုတ်
တေချာလေးရောကိုယ်ပိုစဉ်းစားထားတာအဲစဉ်းစားထားတယ်ဟိုပတ်မုခဒေါက်တာနဲ့လည်းဟိုတိုင်မြင်ထားတယ်ဒါပေမဲ့ဆရာကတော့ပြောရဲ6လလောက်တော့အနည်းဆုံးအချိန်ပေးရမယ်ပေါ့နော်ဒါချက်ချင်းပြောက်တဲ့ယောဂမဟုတ်ဘာလို့ဖြစ်ခဲ့ရလဲအရင်ကြာနေပြီပြီးတော့အခုနောက်ပိုင်းတဖြည်းဖြည်းလေးနည်းနည်းလေးပိုဆိုးလာတယ်ဟိုလေမတန့်တာတို့ဘာလို့အဲ့လိုမျိုးဆိုရင်ပိုဆိုးလာတယ်အဲ့တော့ဆရာကတော့အချိန်ပေးစေချင်တယ်ပေါ့နော်ဒါအရင်စိုးရင်ရတဲ့ထဲမှာတော့မပါဘူးဒါပေမဲ့ပြောက်မဲ့ထဲမှာလည်းမပါဘူးအဲ့တော့6လလောက်ဆိုလို့ရှိရင်တော့ဒီသူရဲ့အနောက်ခံအာယုံတွေပြန်ပြီးပုံမှန်ပြန်ဖြစ်ဖို့အတွက်လုံလောက်တယ်ပေါ့လို့ပြောရဲ covid တွေပါရောဖြစ်ဘူးလား covid တွေဖြစ်ပိုးဆိုးမှတယ်ဟုတ်တယ်အဲ covid ကဒီ third wave တုန်းကလားမသိတစ်ခေါက်ဖြစ်တယ်အရှိ wave တွေမှာတော့မဖြစ်ဘူး covid ဖြစ်တုန်းကဆိုလို့ရှိရင်ဟိုသူများတဲ့ပိုးဆိုးရဲ့အဲနှာခေါင်းနေရာလေးပိတ်သွားတာကွာဟိုသူများရဲ့နှာချီလို့ရှိရင်ကြီးကနှာချီတဲ့အဆင်မဟုတ်တော့နှာခေါင်းကြီးလုံးဝပိတ်နေတဲ့အဆင်ဆိုတော့တော်သေးရဲ့ဒီအဲ third wave တုန်းကဖြစ်ကြီးဖြစ်လိုက်တာကအနံ့ပြောက်တာတွေပါတွေတော့ဖြစ်တယ်ဒါပေမဲ့ချောင်းတော့လုံးဝမဆိုးလိုက်ဘူးဒါပေမဲ့ချောင်းမဆိုးပေမဲ့ဘာဖြစ်လဲဆိုအမောမခံနိုင်ဘူးနှလုံးတော့နည်းနည်းထိသွားတယ်နဲ့တူတယ်အဲ့နှလုံးကအခုချိန်ထိပက်လက်လန်ပြီးအိတ်လို့မရအောင်ပက်လက်လန်ပြီးအိတ်တခုခုရင်ဘက်ပေါ်မှာဖိထားသလိုကြီးဖြစ်ပြီးတော့အဲ့အသက်ရှူမဝဘူးဖြစ်တယ်ပြီးတော့အဲ့နှာခေါင်းကိုဗစ်တုန်းကတော်တော်ပိတ်တယ်ဟုတ်ကဲ့အဲ့တော့ဘာဖြစ်ကျမကြီးလဲယူဆရမှာနော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါခင်ဗျာဆိုတော့ဒီကိုကျမကြီးနဲ့ပတ်သက်ပြီးတော့လည်းတခုခုပေါ့နော်ဟိုအဆုံးတက်နေတာဘယ်လိုလေးပြောကြရင်နှာခေါင်းအမေးပါရောင်းလာပါအဲ့လိုကိုလိုယောဂရှိရတဲ့တိရှိမှာပဲဆိုတော့ပေါ့နော်ဟုတ်ပြောပြပါအဲဒီနှာခေါင်းမေးပါရောင်းနေဘာညာရှိတယ်ဆိုလို့ရှိရင်ပေါ့နော်အများတန်းဟိုကိုယ့်ရဲ့အခန်းတို့ဘာတို့ကိုတန့်ရှင်းရေးပေါ့နော်မှုတို့ရင်ဟိုရင်ခွေးရိုက်တာတို့အဲ့ဒါမျိုးတွေမဖြစ်အောင်အများတန်းနေပါလို့ပြီးရင်ဒီနှာခေါင်းမေးပါရောင်းတဲ့ယောဂကအဲအရင်ကြီးသေစေနိုင်လောက်တဲ့ယောဂမဟုတ်ပေမဲ့လည်းဂရုဆိုင်ရမယ့်အထဲမှာတော့ပါတယ်ဘာကြောင့်လဲဆိုတော့ဒီနှာခေါင်းရဲ့အတွင်းအမေးပါလေးတွေအရင်ကနုတယ်ပေါ့နော်အဲ့ခါကျတော့ရေးဆိုရင်ဒီအိမ်မဲ့ကိုပေပေတေတေနဲ့ပြစ်ထားတော့တဖြည်းဖြည်းနဲ့ပိုဆိုးလာရဲအဲ့တော့ကိဆရာဝင်ကိုတေချာပြပြီးတော့အဲ6လတန်သည်တစ်နှစ်တန်သည်အဲ့လိုဆေးဖြန်းရမယ်ဆိုလည်းဖြန်းရမယ်တောက်မယ်ဆိုလည်းအချိန်ပေးပြီးတော့တောက်ပြီးတော့အဲကုသပါလို့အဲဒီယောဂကြီးကသေစင်နိုင်လောက်တဲ့ယောဂမဟုတ်ပေမဲ့အရန်ခံစားရတဲ့ယောဂဖြစ်တဲ့အတွက်သေချာလေးကူးဆိုင်ပြချပါလို့ရေးလိုမျိုးတော့ပေပေတေတေမနေပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့နောက်ဆုံးအနေနဲ့ပြည်သက်ကိုဟုတ်အဲဒီ3ရက်10လ2022ဆိုတဲ့နေ့လေးမှာအဲဂေးရဲ့တချင်းလေးတပုတ်ပေါ့နော် MTV လေးနဲ့အတူတူထွက်ဖို့ရှိပါတယ်ဂေးလည်းတေချာမျက်ရည်တွေနဲ့တရားဆောင်ထားပါတယ်အဲ့တော့အဲ့တချင်းလေးကိုအဲနှလုံးသားနဲ့ခံစားပြီးတော့နားဆင်ပေးကြပါအောင်လို့ဂေးပြောချင်ပါတယ်ရှင်နောက်ထပ်လည်းဂေးတချင်းလေးအများကြီးထပ်ပြီးတော့လုပ်ပါမယ်ဂေးရဲ့အမှုပညာအလုပ်လေးတွေအဆက်မပြတ်ဖြစ်နေအောင်လို့အဲဂေးစူးစမ်းပါမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါ